ကွာရှင်ပင်ကောင်းတဲ့အကြာမှာပြန်တွေ့ခဲ့တာကြောင့်တန်90ဆယ်ကျော်လူအများရဲ့စိတ်ဝင်စားခံနေရတဲ့ဆုံးကျွန်ကင်းနဲ့ဆောင်ဟေကျုံအရှတ်စတာနီပရိသတ်တီနေနဲ့အခုတီဗီသားလေးဖြစ်တယ်လို့သဘောကျနေတဲ့ခဲ့ပြီးတော့စိတ်ဝင်စားခဲ့ရတဲ့အတွေ့အကြုံရောအရှင်ကဆောင်းဆောင်းကပ်ပယ်ဆိုပြီးတော့အားကြခဲ့ရတဲ့အတွေ့အကြုံဖြစ်ပါတယ် ဒါပေမဲ့ပြည်ကြဲကြကျင်းပါခဲ့တဲ့ကိုရီးယားနိုင်ငံရဲ့စုပေးပွဲတစ်ခုမှာသူတို့နှစ်ယောက်ကိုကွာရှင်ပြီးငါးနှစ်အကြာမှာပြန်တွေ့ကြတာကြောင့်ပိုပြီးတော့လူအများရဲ့စိတ်ဝင်စားခြင်းကိုခံခဲ့ရတဲ့အပြင်ဒုတိယမြောက်ရှာဖွေမှုအများဆုံးဖြစ်ခဲ့ပါတယ် တောင်ကိုရီးယားရဲ့နာမည်ကြီးဆုံးတွဲဟောင်းဖြစ်တဲ့ဆောင်ကျွန်ကင်းရဲ့ဆောင်ဟေကိုရိုးကကွာရှင်ပြည့်စဲပြီးတဲ့နောက်ပိုင်းပထမဆုံးအကြိမ်ဖြစ်မေလ9ရက်နေ့ကကျင်းပခဲ့တဲ့အကြိမ်60မြောက်ဘက်ဆန်အဝေါ်မှာပြန်ပြီးတော့ဆုံကြရဲဆိုရင်မမားပါဘူးစောင်းစောင်းဆုံးတွဲဆိုပြီးတော့မကြာခဏဆိုသလိုဖော်ပြခံရတဲ့အတွေ့ဖြစ်ပြီးတော့အခုချိန်ထိလမ်းခွဲခဲ့ကြပေမဲ့လည်းလူအများရဲ့စိ
့ချက်ချင်းဆိုသလိုပဲတန်း90ကျော်အထိကိုကြီးရှုံုံမြင့်တက်ခဲ့ပါတယ်မင်းသားဆောင်ကျန်ကီကစကားတင်စီမှာပါဝင်ခဲ့ပြီးတော့ Hopeless စကားအတွက်ကိုအကောင်းဆုံးဆက်ဖို့ဆက်ဆောင်စုအတွက်ကိုရာထားခံရတဲ့သူဖြစ်ပါတယ်အဲ့ဒီအချိန်မှာပဲအလားနဲ့သမီးတစ်ပါးလို့တင်စားခေါ်ရတဲ့မင်းသမီးဆောင်ဟေကိုတော့စူပေးဖို့အတွက်ဖိတ်ကြားခံခဲ့ရတာပါစူပေးပွဲအခမ်းအနားပေးတာနဲ့ဆောင်ကျွန်ကီနဲ့ဆောင်ဟေကိုရဲ့ဗီဒီယိုတွေထွက်ပေါ်လာခဲ့ပါတယ်ဆောင်ကျွန်ကီကဖန်သားပြင်ပေါ်မှာအချိန်ပေါင်းများစွာဖော်ပြခံရပြီးစူရရှိခဲ့တဲ့လူတွေကိုပြုံးပြုံးရွှင်ရွှင်နဲ့လက်ခုပ်တီးပြီးတော့အားပေးနေတာကိုမြင်ရမှာပါအကောင်းဆုံးစပိုးစူရအောင်ကြိုးစားခဲ့တဲ့ကင်ဂျုံစူကိုလည်းအားပေးချီးမြှင့်ခဲ့ပြီးတော့စူပေးပွဲထဲမှာကင်ဆွန်ဟိုနဲ့အတူနှုတ်ဆက်ခဲ့တာကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်။တစ်ဖက်မှာလည်းချေရတဲ့မင်းသမီးချောဆောင်ဟေကူကစင်မြင့်ပေါ်မှာစူပေးဖို့တက်လာခဲ့ပြီးတော့သူမစိတ်လှုပ်ရှားနေကြောင်းကိုဖွင့်ဟပြီးတော့ပြောဆိုခဲ့ပါတယ်။အရင်နောက်မှာတော့ Flower အတွက်ကိုအကောင်းဆုံးမျိုးသမီးစပ်ဖို့စုကိုမင်းသမီးလီဟန်နီအတွက်ပေးခဲ့တာဖြစ်ပါတယ်။ဆောင်ဟေကူကအရင်နေ့က The Glory ဇာတ်ကားမှာ59ချိန်မြောက် Person Award အကောင်းဆုံးအမျိုးသမီးဆက်ဆောင်စုရရှိခဲ့တာဖြစ်ပြီးတော့မင်းသမီးချောလီဆောင်ဟီကိုရဲ့လက်တလုံးအမှုပညာလှုပ်ရှားမှုကတော့မင်းသားဂုံယုံနဲ့အတူလာမယ့် Drama Project အတွက်ကိုလက်တွဲပူးပေါင်းဖို့အသင့်ဖြစ်နေပါပြီ။ဂုံယုံကစံညွန်ရေးဆရာ Nori Crown ဖန်တီးထားတဲ့ Drama အသစ်အတွက်ဆွေးနွေးနေတယ်ဆိုတဲ့သတင်းနဲ့အတူဆောင်ဟီကိုရဲ့ပါဝင်သရုပ်ဆောင်မယ်ဆိုတာကြောင့်လည်းပရိသတ်တွေကြားထဲမှာစိတ်ဝင်စားမှုအရှိန်ပြင်းထန်လာတာဖြစ်ပါတယ်။အခုပြသမဲ့ drama ကစီစဉ်နေသေးတာကြောင့်ထုတ်လုပ်မှုကုန်ကျစရိတ်ကိုမဆုံးဖြတ်ရသေးပါဘူး။ casting ဘိုင်းအရအပိုင်းအရှိထွက်အားလုံးကိုမဆုံးဖြတ်ရသေးဘူးလို့လည်းဖော်ပြထားပါရယ်။ Asia Star News ပရိသတ်တို့အနေနဲ့အသစ်ထွက်လာမဲ့ချေရရဲ့မင်းသမီးကျော်ဆောင်ဟီကိုရဲ့ဇာတ်လမ်းအသစ်ကိုစောင့်မျှော်ရင်းနဲ့နောက်ထပ်အမှုပညာရှင်တွေရဲ့အကြောင်းကိုပြောပြပေးသွားအောင်မှာဖြစ်လို့ချက်တဲ့ရဲ့ Asia Star News page ကို like and follow လေးနဲ့အားပေးသွားဖို့လည်းတောင်းဆိုလိုက်ပါရယ်ရှင်။